အားလုံးပဲမင်္ဂလာပါရှင့်ကျွန်တော်တို့ Sensor Training Center ကနေကြိုဆိုပါရစေကျွန်မအခုရှင်းပြပေးမှာကကွန်ပျူတာမှာ mouse ကိုသုံးတဲ့အခါကျရင်ဘယ်လိုအသုံးပြုရလဲဆိုတဲ့သုံးဖို့သုံးနည်းလေးရှင်းပြပေးမှာဖြစ်ပါတယ်ရှင့်အဲ့မှာကျွန်တော်တို့ mouse တစ်လုံးမှာဆိုလို့ရှိရင်ကျွန်တော်တို့ဘာပါမလဲဆိုလို့ရှိရင်ကျွန်တော်တို့အဲ့မှာကြည့်ပေးပါမယ်တော့ဒီမှာခလုတ်နှစ်ခုပါပါတယ်ကျွန်တော်တို့ mouse မှာခလုတ်နှစ်ခုပါပါတယ်ဒီဘက်ကချမ်းကိုကျတော့ကျွန်တော်တို့ left click လို့ခေါ်ပါတယ်ရှင့်ဒီဘက်ကချမ်းကကျတော့ right click လို့ခေါ်ပါတယ် click မှာဖိန်းလုံးလေးရှိပါမယ်အဲ့ဒါလေးကိုကျတော့ကျွန်တော်တို့က 𝗟𝗶𝗶 လို့ခေါ်ပါတယ်เนาะဒီအားကျတော့ကျွန်တော်တို့ mouse ရဲ့ body ပေါ့เนาะအဲ့တော့ကျွန်တော်တို့က mouse တစ်လုံးမှာဒါလေးပါတယ်ပေါ့เนาะခလုတ်နှစ်ခုပါတယ်ဘက်ချမ်းကျတော့ left click လို့ခေါ်မယ်ညာဘက်ချမ်းကကျတော့ right click လို့ခေါ်မယ်ဒီ click မှာဖိန်းလုံးလေးရှိမယ် 𝗟𝗶𝗶 လို့ခေါ်ပါမယ်ရှင့်အဲ့တော့ mouse ကိုသုံးတဲ့အခါကျရင်ကျွန်တော်တို့ကအသုံးပြုပုံဘယ်နည်းရှိတယ်လဲဆိုရင်၄နည်းရှိပါတယ် single click ရှိမယ် double click ရှိမယ် click and drag ဆိုပြီးရှိမယ် right click ဆိုပြီးရှိပါမယ်ရှင့်အဲ့တော့ကျွန်တော်တို့က single click လို့ပြောခဲ့မယ်ဆိုရင်ဘယ်ဘက်ကနှိပ်ရမှာလဲဆိုရင် single click လို့ပြောခဲ့မယ်ဆိုရင်ကျမတို့ဒီမှာ mouse ကိုကိုင်တဲ့အခါဘယ်လိုကိုင်ရအဲ့ဒါလေးမပြောခဲ့ကျမတို့အရင်ဆုံး mouse ကိုကိုင်တဲ့အခါဘယ်လိုကိုင်ရမလဲဆိုဒီဘက်ကိုင်ပုံကိုင်နည်းလေးပြထားပေးပါတယ်ကျမတို့ကleft button ကကြတော့ကျမတို့က left button ပေါ်မှာတော့ဗာလေးတင်ထားမယ်ဆိုလက်ညှိုးလေးတင်ထားပေးပါမယ်right button မှာတော့ကျမတို့ကဗာလေးတင်ထားပေးမယ်ဆိုလို့ရှိရင်လက်ကလေးကိုတင်ထားပေးပါမယ်ပြီးလို့ရှိရင်ကျမတို့လက်မနဲ့ကျမတို့ဗာလေးနဲ့ညှပ်ထားမယ်ဆိုရင်လက်တန်းနဲ့ဒီနှစ်ခုညှပ်ထားပေးမှာဖြစ်ပါတယ် mouse ကိုကိုင်ရင် mouse တစ်လုံးကိုင်အမြဲတမ်းဒီတိုင်းပဲကိုင်ပြရပါမယ်ပြန်ပြောပါမယ်ကျမတို့ mouse ကိုကိုင်တဲ့အခါကြာလို့ရှိရင်ကျမတို့ကleft button ကကြတော့ကျွန်တော်တို့ဗာလေးတင်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကလက်ညှိုးလေးတင်ထားပေးပါမယ် right button ပေါ်မှာတော့ဗာတင်ထားမယ်ဆိုလက်ကလေးကိုတင်ထားပေးပါမယ်ပြီးရင်ကျွန်တော်တို့ကလက်မနဲ့ကျွန်တော်တို့ကလက်တန်းလေးနဲ့ညှပ်ပြီးတော့ဒီအောက်ကိုင်ထားပေးပါမယ်နော်အဲ့လိုကိုင်ပုံကိုင်ကြီးလေးသိပြီဆိုရင်ကျွန်တော်တို့ကအသုံးပြုပုံပေါ့နော်ဘယ်နည်းရှိတယ်လဲဆိုရင်လေးနည်းရှိပါတယ် single click ရေ double click ရေ click and drag ရေ right click ရေဆိုပြီးကျွန်တော်တို့ကဘယ်နည်းရှိတယ်လဲဆိုရင်လေးနည်းရှိပါတယ် single click လို့ပြောခဲ့မယ်ဆိုရင်ကျမတို့ကဘယ်ကနေနှိပ်ပေးရမလဲဆိုရင် left button လေးကိုနှိပ်ပေးရမှာဖြစ်ပါတယ်။ဒီနေ့အဖြစ်လက်ကျိုးပေါ့နော်နှိပ်ပေးရမှာပါ။နောက်တစ်ခါကျမတို့က right click လို့ပြောခဲ့မယ်ဆိုရင်တော့လက် click တင်ထားတဲ့နေရာတွေကနေနှိပ်ပေးရမှာဖြစ်ပါတယ်။ဒါပဲ click လို့ပြောခဲ့မယ်ဆိုရင်တော့ကျမတို့ကဒီက left button တင်ထားတဲ့ခလုတ်ကလေးကိုနှစ်ချက်မြန်မြန်လေးနှိပ်ပေးရမှာဖြစ်ပါတယ်။ click and drag လို့ပြောခဲ့မယ်ဆိုရင်တော့အဲ့ဒီကျမတို့ဒီ left button ပေါ့နော်ဒီနေ့အဖြစ်အဲ့ဒီဟာလေးကျမတို့ကနှိပ်ပြီးတော့ဆွဲပေးသွားရမှာဖြစ်ပါတယ်နော်ဒါဆိုတော့ကျမတို့ကပြန်ပြောပါမယ် single click လို့ပြောခဲ့မယ်ဆိုရင်ကျမတို့က left button လေးကနေတစ်ချက်နှိပ်ပေးရမှာဖြစ်ပါတယ်ဒါပဲ click လို့ပြောခဲ့မယ်ဆိုရင်အဲ့ဒီ left button ကိုပဲနှစ်ချက်မြန်မြန်လေးနှိပ်ပေးရမှာဖြစ်ပါတယ် click and drag လို့ပြောခဲ့မယ်ဆိုရင်ကျမတို့ကအဲ့ဒီ left button လေးကိုတစ်ချက်နှိပ်ပြီးတော့ဆွဲပေးသွားရမှာဖြစ်ပါတယ်ကိုလိုချင်တဲ့နေရာရရင်တွက်ပေးရမှာပါright click လို့ပြောခဲ့မယ်ဆိုရင်ကျမတို့ကညာဘက်လက်ကလေးပေါ့နော်ညာဘက်ခလုတ်ကလေးကိုနှိပ်ပေးရမှာဖြစ်ပါတယ်အဲဒါတော့ကျမတို့အဲ့ဒီချိန်ငန်းလေးကိုတစ်ချက်ကြည့်ကြည့်ပါမယ်အဲဒါတော့ကျမတို့ကဘာ software လေးကိုသုံးမလဲဆိုရင် mouse လေးချိန်ငန်း software လေးအများကြီးရှိတဲ့တဲကကျမအခုသုံးမဲ့ဟာ mouse key ဆိုတဲ့ software လေးကိုသုံးမှာဖြစ်ပါတယ်အဲဒါတော့အဲ့ဒီ mouse key software လေးကိုသုံးမှာဖြစ်တဲ့အတွက်ကျမတို့ကဒီ mouse ကိုရွှေ့လိုက်အဖြူအောင်မြားလေးကလိုက်ပြီးတော့ရွှေ့ပါလိုက်မယ်အဲ့ဒီအဖြူအောင်မြားလေးကိုကျမတို့က mouse key ဆိုတဲ့ရှိတဲ့နေရာလေးကိုရအောင်ရွှေ့ပါမယ်ရောက်ပြီဆိုရင်ကျမတို့က left button ကနေတစ်ချက်နှိပ်လိုက်ပါမယ်left button ကနေတစ်ချက်နှိပ်ပြီးသွားလို့ရှိရင်ကျမတို့ပေါ့နော်ခုမှစမှာဆိုတော့ကျမတို့က enter လေးပဲတစ်ချက်ခောက်လိုက်ပါသိချသွားအောင်နော်ဒီပုတ်က enter လေးတစ်ချက်ခောက်ပါမယ်ဟုတ်ပြီ enter ခောက်ပြီးသွားလို့ရှိရင်ကျမတို့ဒီမှာလေးပေါ်လာပါတယ်ကမာလေးပုံလေးခေါင်းလေးဝတ်ထားပါတယ်လိမ်မော်ရောင်လေးဝတ်ထားပါတယ်ဒါဆိုရင်ကျမကဒီလိမ်မော်ရောင်လေးမကြိုက်ဘူးသူ့ကိုကျမကအနီရောင်လေးပြောင်းပြီးဝတ်စေချင်တယ်ဒါဆိုဒီမှာကာလာပြထားပါတယ်12ရောင်ပြထားပါတယ်အဲ့ဒီကအနီရောင်နေရာလေးကိုကျမတို့ mouse လေးကိုရအောင်ရွှေ့ပါဒီမှာလက်ဝါးလေးပေါ်လာမယ်တစ်ချက်နှိပ်လိုက်ပါတစ်ချက်နှိပ်လို့ပြောရင်ကျမတို့က single click တနည်းအားဖြင့် left button နဲ့နှိပ်ရမှာဖြစ်ပါတယ်ဒါဆိုရင်ကျမတို့အနီရောင်လေးပြောင်းသွားပြီဒါဆိုကျမအပြာရောင်လေးပြောင်းချင်နေရတယ်အပြာရောင်ရှိတဲ့နေရာလေးကိုကျမတို့ mouse လေးကိုရွှေ့ပါမယ် single click တနည်းအားဖြင့် left button ကနေတစ်ချက်နှိပ်လိုက်ပါမယ်အစိမ်းရောင်လေးပြောင်းချင်တယ်အစိမ်းရောင်ရှိတဲ့နေရာလေးကိုရွှေ့မယ်ကျမတို့ single click လို့လည်းခေါ်ပါတယ် left button ကနေတစ်ချက်နှိပ်လိုက်ပါမယ်အပြာရောင်လေးပြောင်းချင်ကျမတို့အပြာရောင်ရှိတဲ့နေရာလေးကိုသွားပါမယ်ကျမတို့left button ကနေတစ်ချက်နှိပ်ပါမယ်ဒါဆိုကျမတို့အခုနှိပ်ခဲ့တာကိုဘာလို့ခေါ်လဲဆိုရင် single click လို့ခေါ်ပါတယ်ဒီနော်ကဲဒါဆိုရင်နောက်တစ်ခုပေါ့နော်တခြားကာလာတွေလည်းအဲ့လိုနှိပ်ကြည့်လို့ရပါတယ် single click လို့ပြောခဲ့မယ်ဆိုရင် left button ကနေတစ်ချက်နှိပ်ပြရမှာဖြစ်ပါတယ်ဒါဆိုနောက်တစ်ခုသွားကြည့်ပါမယ်
နော်နောက်တစ်ခုကကျမတို့ဒီမှာ double click ဆိုတာလေးရှိပါတယ်အောက်ဘက်မှာ exercise ဆိုတာလေးရှိတယ်အဲ့ဒီနေရာလေးကိုကျမတို့ညာလေးကိုရအောင်ရွှေ့ပါမယ်တစ်ချက်နှိပ်ပေးလိုက်ပါနှိပ်လိုက်တဲ့အခါမှာဒါလေးပေါ်လာပါမယ်ဒါဆိုဒီ parcel ဘုံပုံတဲလေးမှာကျမတို့ကဘာလေးပါတယ်လဲကျမတို့ဖွင့်ကြည့်ခြင်းနဲ့ဒါဆိုရိုးရိုး single click တစ်ချက်နှိပ်ရုံနဲ့မပွင့်ပါဘူးdouble click နှိပ်ပါပွင့်ပါမယ်ဒါကြောင့်မို့ double click လို့ပြောရင်ကျမတို့ကလက်ညှိုးကနေကျမတို့နှစ်ချက်မြန်မြန်လေးနှိပ်ပေးရပါမယ်တနည်းအားဖြင့် left button ကနေနှစ်ချက်မြန်မြန်လေးနှိပ်ရပါမယ်ဒါဆိုရင်ပွင့်လာပါလေတစ်ချက်ပဲနှိပ်ပြီးနှားရင်မရပါဘူး double click လို့ပြောရင်ကျမတို့လက်ညှိုးကနေနှစ်ချက်မြန်မြန်လေးနှိပ်ပေးရမှာဖြစ်ပါတယ်နော်နောက်ခဏစမ်းကြည့်ပေးပါမယ်နော်လက်ညှိုးကနေနှစ်ချက်မြန်မြန်လေးနှိပ်ပေးရမှာပါ left button ကနေလက်ညှိုးလို့လည်းပြောလို့ရလို့ left button ကနေနှစ်ချက်မြန်မြန်လေးနှိပ်ပေးရပါမယ်ပြီနော်ကဲဒါဆိုရင်ကျမတို့နှစ်ခုပြီးသွားပြီပေါ့နော်ကဲနောက်တစ်ခုက drag exercise နော်ဒါဆိုကျမတို့အောက်ကရှိတဲ့နေရာ drag exercise ရှိတဲ့နေရာလေးကျမတို့ mouse လေးကိုတွားမယ်လက်ညှိုးလေးကတစ်ချက်နှိပ်ပါမယ်ဒါဆိုကျမတို့ဒီမှာနံပါတ်တွေပြထားပါတယ်တက်ကနေ15တိရှိပါတယ်အနီအောင်ဝိုင်းလေးတွေနဲ့အဲ့ဒီနံပါတ်လေးတွေကိုဒီဘက်က4000အကွက်လေးတွေကိုကျမတို့ရွှေ့ထည့်ပေးရမှာဖြစ်ပါတယ်ဒါဆိုရင်ကျမတို့အဲ့မှာနံပါတ်တက်ကနေစပြီးကြည့်အောင်အနီအောင်ဝိုင်းနံပါတ်တက်နေရာလေးကျမတို့ mouse လေးကိုရွှေ့လိုက်ပါရောက်ပြီဆိုရင်ကျမတို့ကလက်ညှိုးလေးကနေပြီးထားပါ left button ပေါ့နော်ပြီးရင်ကျမတို့ကနှိပ်ပြီးတော့ရွှေ့ခဲ့ပေးပါမယ်ဒီ4000အကွက်ထဲရှိတဲ့နေရာရွှေ့ခဲ့ပေးပါကျမတို့လိုချင်တဲ့နေရာကိုရောက်ရင် mouse လေးကိုတွက်လိုက်ပါမယ်အဲ့ဒါ click and drag လို့ခေါ်ပါတယ်ဒါတော့အဲ့လိုပဲကျမတို့နံပါတ်2ရွှေ့ကြည့်ပါမယ်နံပါတ်2ရှိတဲ့နေရာကျမတို့ mouse လေးကိုညားလေးဒီမှာလှော်ဝါးလေးပေါ်အောင်ရွှေ့ထားပါရောက်ပြီဆိုရင်လက်ညှိုးလေးကနေဖိပါမယ်ဖိပြီးရင်ရွှေ့ခဲ့ပေးပါမယ်လိုချင်တဲ့နေရာရောက်မှတွက်ပေးပါအဲ့လိုပဲနောက်နံပါတ်3အဲ့လိုပဲရွှေ့ကြည့်ပါမယ်လက်ညှိုးလေးကဖိမယ်လိုချင်တဲ့နေရာရောက်ရင်တွက်ပါမယ်နောက်နံပါတ်4နောက်နံပါတ်5လက်ညှိုးလေးကနေဖိမယ်ရွှေ့ခဲ့ပါလိုချင်တဲ့နေရာရောက်ရင်တွက်ပေးပါနောက်နံပါတ်6နော်နံပါတ်9နော်အဲ့လိုနဲ့ကျမတို့လေ့ကျင့်ပါမယ်နော်နံပါတ်9 10 11 12 13 14 15နော်ဒါဆိုရင်ကျမတို့ click and drag လည်းတည်သွားပါပြီဒါတော့ mouse အသုံးပြုနေအခုဒီမှာဘယ်နှမျိုးပြောထားရလဲဆိုရင်3မျိုးဖြစ်ပါတယ် click exercise click လို့ပြောရင်ကျမတို့ကလက်ညှိုးလေးကနေတစ်ချက်နှိပ်ပါမယ်တနည်းအားဖြင့်ဘယ်လက်ကလေးကနေတစ်ချက်နှိပ်ပြီးမှဖြစ်ပါတယ်နော်ဒါပဲ click လို့ပြောခဲ့မယ်ဆိုရင်တော့လက်ညှိုးလေးကနေနှစ်ချက်မြန်မြန်လေးနှိပ်ရမှာဖြစ်ပါတယ်နားလို့မရပါဘူးတစ်ချက်နှိပ်ပြီးညောင်းလို့နားမယ်ဆိုရင်တော့ထွက်မှာမရပါဘူးဒါပဲ click လက်ညှိုးကနေနှစ်ချက်မြန်မြန်နှိပ်ပေးရမယ်drag exercise လို့ပြောရင် drag လို့ပြောရင်ကျမတို့ကလက်ညှိုးလေးကနေဖိမယ်လိုချင်တဲ့နေရာရောက်ပြပါမယ်အဲ့ဒါ click and drag လို့ပြောတာပါပြီနော်ဒါဆိုရင်ကျမတို့3နည်းရသွားပါပြီဒါဆိုကျမဒါလေးကိုပိတ်ပါမယ်ဘိုးဘက်ကချစ်ချေခဲ့နေရာလေး close ဆိုတဲ့နေရာလေးကိုတွားပြီးတစ်ချက်လိုက်ပါမယ်ဒါဆိုရင်နောက်တစ်နည်းရှိသေးတယ် right click အဲ့တော့ right click သုံးကြည့်ဖို့ဆိုရင်ကျမကဒီ icon နဲ့ rotate ပြင်ပေါ်လေးမှာကျမရဲ့ mouse လေးကိုထားမယ်ရိုးရိုး single click နှိပ်မယ်ဘာမှမထူးခြားဘူးဒီတိုင်းပဲဖြစ်ပါမယ်အဲ့တော့ right click လို့ပြောရင်ကျမတို့ကလက်ကလေးလေးကနေတစ်ချက်နှိပ်လိုက်ပါမယ်ဒါဆိုရင်ကျမတို့ဘာလေးပေါ်လာမလဲဆိုလို့ရှိရင်လက်ကလေးကနေနှိပ်လို့ရှိရင် shortcut menu လေးပေါ်လာပါလိမ့်မယ်နော်ဒီလို shortcut menu လေးပေါ်လာပါမယ်အဲ့တော့ဒီ shortcut menu လေးပျောက်ချင်တယ်ဆိုတော့ရိုးရိုးလွတ်တဲ့နေရာမှာ single click ပဲတစ်ချက်ပြန်နှိပ်လိုက်ပါဒါဆိုရင်ကျမတို့ right click လို့ပြောရင်ဘယ်ကနေနှိပ်ပေးရမှာလဲဆိုရင်လက်ကလေးကနေနှိပ်ပေးရမှာဖြစ်ပါတယ်နော်ဒါဆိုရင်ကျမကစောစော mouse key ကိုပြန်ဖွင့်ပြမယ်ပေါ့နော် mouse key ကိုဖွင့်တဲ့အခါကျရင်ကျမကအဲ့ဒီ mouse key ပေါ်မှာစောစောကကျမက single click တစ်ချက်နှိပ်မယ် enter နှိပ်မယ်လို့ပြောခဲ့တာပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ကျမဘယ်လိုဖွင့်လို့ရလဲဆိုရင်အဲ့ဒီပေါ်မှာကျမတို့ကဘာနှိပ်မယ်ဆို right click တစ်ချက်နှိပ်ပါမယ် right click နဲ့ရင် shortcut ပေါ်လာမယ်ပေါ်လာရင်ကျမတို့ဖွင့်ချင်တာဖြစ်တဲ့အတွက် open ဆိုတဲ့နေရာလေးကိုသွားမယ်ရိုးရိုးကျမတို့က single click ပဲနှိပ်ပေးပါမယ်အဲဆိုရင်ပွင့်လာပါလိမ့်မယ်အဲဒီစပြီနော်နော်ဒါဆိုရင်ကျမတို့ကဖွင့်ချင်တယ်ဆိုလို့ရှိရင် folder တွေကိုဖွင့်ချင်တယ်ဆိုရင်အဲ့ဒီဖွင့်ချင်တဲ့ folder ပေါ်မှာဗာနှိပ်လို့ရလဲဆိုရင်ကျမတို့ right click နှိပ်ပါမယ် right click လို့ပြောရင်လက်ကလေးနှိပ်ပါမယ်ပြီးရင်ဗာလေးပေးလိုက်မလဲဆိုရင် open ဆိုတဲ့နေရာမှာကျတော့ view single click ပေါ့နော် left click ပဲနှိပ်ပေးလိုက်ပါမယ်
နော်ဒါဆိုရင်ကျမတို့က box အသုံးပြုနေဘယ်နည်းရှိတာလဲဆိုရင်၄နည်းရှိတယ်ဆိုတဲ့အကြောင်းပြောသွားတာပါ single click လို့ပြောရင်ကျမတို့က left button လေးကနေနှိပ်မှာဖြစ်ပါတယ် double click လို့ပြောရင်ကျမတို့က left button ကနေနှစ်ချက်မြန်မြန်လေးနှိပ်ပေးမှာဖြစ်ပါတယ် click and drag လို့ပြောခဲ့မယ်ဆိုရင်တော့ left button ကနေပြီးတော့နှိပ်ပြီးတော့ဆွဲသွားပေးမှာဖြစ်ပါတယ် right click လို့ပြောလို့ရှိရင်တော့ကျမတို့ကလက်ကလေးလေးကနေတစ်ချက်နှိပ်ပေးမှာဖြစ်ပါတယ်ဒါဆိုရင်ကျမတို့အခုရှင်းပြပေးတာကိုပြမယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်